မင်္ဂလာပါ။ဒီနေ့ကိုတို့ဒီ OB ရဲ့ OB ကိုဒီဗီဒီယိုနဲ့အဆုံးသတ်မယ်ပေါ့နော်။အဲ့တော့ဒီမှာအကိုပြောမယ့်အကြောင်းအရာနှစ်ခုက static member ဆိုတဲ့အကြောင်းအရာအဓိက static member ဆိုတဲ့အကြောင်းအကိုပြောမယ်။static member မှာဒီ static member မှာအကိုတို့၄မျိုးရှိရပေါ့ STATI static variable ရဲ့ static method ရဲ့ static nested class ရဲ့ static block ရဲ့ဆိုပြီးတော့၄မျိုးရှိရအဓိကဒါလေးဒါ static member နဲ့ပတ်သက်ပြီးတော့၄မျိုးရှိရပေါ့နော်အဲ့တော့အများသောအားဖြင့်တော့ကိုတို့သုံးကြတာ static method ကိုအရင်အဓိကသုံးကြပါတယ် static member method ကိုသုံးတယ်ပြီးပါလို့ရှိရှင် static variable static variable ကိုလည်းကိုတို့ static variable ကိုလည်းရမှန်ရမှားသုံးတယ် static method ကိုသုံးတာများတယ် static class ကိုလည်းအခုလိုသုံးကြတယ် static block ကတော့မသုံးသလောက်ရှားပါတယ်အဲ့တော့သုံးကြတယ်ဆိုတဲ့သဘောတရားသုံးတယ်လို့ပြောတာဘယ်လိုပြောချင်တာလဲဆိုတော့အဓိကသုံးတယ်လို့ပြောတဲ့နေရာမှာအများကြီးရှိရတယ်နော်ဟိုအတိတ်ပဲဘယ်လိုလဲဆိုတော့တခြားဟာနဲ့ရှင်တော့အင်မတန်သုံးနေပါတယ်ပြောပြောချင်တာဟိုအဲ့တော့အော် static ကိုအဓိကဘာတွေအတွက်အကုန်လုံးသုံးကြလဲပေါ့ static ရဲ့အဓိပ္ပာယ် static ကိုကိုတို့ဒီ java မှာဘယ်လိုအဓိပ္ပာယ်ဖွင့်ထားလဲဆိုလို့ရှိရင် meter data meter sorry static ကိုကိုတို့ဘာတွေအနေနဲ့သုံးကြလဲဆိုတော့ static ကို meter data အနေနဲ့သုံးကြ meter data ဆိုတဲ့စကားလုံးကိုကြားဖို့လိမ့်မယ်နော် meter data meter data ပေါ့ meter data ဆိုတာဘာပြောချင်တာလဲဆိုတော့ about လို့ပြောချင်တာအကိုတို့ programming မှာ meter data လို့ပြောတယ်အပြင်လောကမှာ about လို့ခေါ်တယ်ဟုတ်နော်တဖို့ဖို့ရဲ့အကြောင်းအရာဒီ program နဲ့ပတ်သက်တဲ့အကြောင်းအရာဒီ program နဲ့ပတ်သက်တဲ့ဥစ္စာအဲ့ဒါတွေအကုန်လုံးကတော့ဘာနဲ့သုံး about metadata လို့ခေါ်တာ information ပေါ့ဥပမာ request တစ်ခုရဲ့ information တွေပေးနေတယ်ဆိုတော့အဲ့ဒါက metadata ပဲအဲ့တော့အဲ့ဒါက metadata ပေါ့ပြီးသွားလို့ဆိုရှင် response ပြန်လာတဲ့ information တွေဆိုတော့အဲ့ဒါ metadata ပဲဒီ program နဲ့ပတ်သက်တဲ့အကြောင်းအရာလေးတွေထည့်ကျင်တယ်ဆိုတော့အဲ့ program ရဲ့ metadata ပဲအဲ့လို website မှာဆိုလို့ဆိုရှင်ကိုတို့ HTML သုံးလို့လုပ်ခုတဲ့လူတွေဆိုသိရထိတ်ဆိတ်ဆုံးမှာကိုတို့ metadata သတ်မှတ်တာပေါ့ keyword လေးသတ်မှတ်တာ metadata သတ်မှတ်တာလို့နော်အဲ့ဒါအရန်ကြီးလားဆိုလို့ဆိုရှင်တော့အရန်လွယ်အရေးကြီးတဲ့အရေးမကြီးလို့ပြောတာထက်ဒါလွယ်တယ်ပေါ့ကြည့်ရတာအဲ့လွယ်တဲ့ခံဆိုတော့ဟိုကြော်ခဲလို့တော့မပြောချင်တဟောက်တော့ကြည့်လိုက်ပေါ့နော်အဲ့တော့အဓိကကွာပြောချင်တာကဘာလဲဆိုအကိုတို့ class တစ်ခုကျင်ညာလိုက်တယ်အဲ့ class က information တွေကို information တွေကိုဒီ information တွေကိုသူကပြောပြချင်တယ်ဆိုလို့ဆိုရှင်ကိုတို့ static နဲ့ static ကိုသုံးတယ်ပေါ့နော်အဲ့တော့ပို့ပြီးနားလည်တော့ကိုတို့ဘာလုပ်မလဲဆိုတော့နည်းနည်းလေးကိုတို့စပြီးတိစောက်ကြည့်အဲ့တော့ဒီမှာကိုတို့ကနေပြီးတော့ဒီမှာကိုတို့ဘာလုပ်မလဲဆိုတော့ class တစ်ခုတည်ဆောက်မယ်ဟောဒီမှာအဲ့တော့ class name ကိုကိုတို့ဘာပေးမလဲဆိုတော့ HOND Honda ဆိုပြီးတော့လေ CR car ဆိုပြီး Honda car ဆိုပြီးပေးလိုက်အဲ့တော့ STA သူထဲမှာကိုတို့ကဘာပေးမလဲဆိုတော့ STA တရားနေ status ဆိုပြီးတော့ LOI ညလောင်းပေါ့နော် PRI C price ပေါ့ equal to ဆိုပြီးတော့တစ်ချက်တစ်ဆက်တရား1000 2000 3000 3000 3000 3000 okay လို့ထည့်ပေးလိုက်ပြောချင်တာပါပြောချင်တာလဲဆိုလို့ရှင် Honda Car Company Honda Car ဆိုတော့တောင်းအဲ့တော့ဒီမှာဆိုလို့ရှင် Honda Class တစ်ခုကိုနေစောင့်လိုက်တယ်သူ့ရဲ့ဈေးက3000လို့ကိုကပြောလိုက်တာအဲ့တော့အကိုတို့ကဘာလဲဆိုလို့ရှင်ဒီမှာ price variable ကိုကိုကဘာလို့လိုက်တယ်ဒီ price variable ကိုကို starting နဲ့ကြီးညာလိုက်တယ်တွေ့လားအဲ့တော့ starting နဲ့ကြီးညာလိုက်တယ်ဆိုလို့ရှင်ဒီ price ဟာဘာလဲဒီ car ဟာဒီ car ရဲ့ဈေးကဒီ car ရဲ့ဈေးကလက်ရှိဒီ price လို့သူကပြောချင်တာသိလားတနည်းအားဖြင့်ပြောမယ်ဆို just inform data information ပေးတာဒီ honor ဒီတော့ဟိုဟာဒီဥစ္စာဒီဥစ္စာလိုပဲပြောချင်တာသိလားဒီ honor ဒီဟိုကား inform ဒီ sorry ဒီ honor ရဲ့ဈေးဒီ3000လို့တော့လို့ပြောချင်တာအဲ့တော့ဒီထဲမှာကိုရ string တစ်ခုတည်ဆောက်မှာပေါ့နော် string string ဆိုပြီးတော့ mod ရ model ရှိမယ်ပြီးသွားလို့ရှိရင် color ရယ်ဒီလိုတည်ဆောက်လိုက်အဲ့တော့ဒီထဲမှာအဲ့တော့ဒီမှာကိုရကြီးညာကွာ static ရှိတယ် non static ရှိတယ်တို့လားအဲ့တော့ static နဲ့ quarter chart ရှိ quarter chart ကဘာလဲဆိုလို့ရရှင်အကိုတို့ကဒီ honor show run ကိုအတူတူသွားကြတယ်နော်အကိုတို့ဒီ honor show run ကိုအတူတူသွားကြတယ်အဲ့တော့မင်းလည်းကားဝင်မယ်ငါလည်းကားဝင်မယ်အဲ့တော့
အော်ဝယ်တယ်ဘာဝယ်မလဲဆိုဟွန်ဒါကားဝယ်မှာဖြစ်တဲ့ကြောင့်မင်းလည်းသိန်းသောင်းပေးရမယ်ငါလည်းသိန်းသောင်းပေးရမယ်အဲ့တော့ဒီ show ဒီအခုပေးရမယ့်သိန်းသောင်းဒီ showroom ကိုကားလာဝယ်တယ်ကားလာဝယ်တယ်လူတိုင်းပေးရမယ်ဈေးတသက်မထဲဈေးတခုံးဈေးအဲ့တော့ဒီ Honda showroom မှာဒီကား showroom မှာရှိတဲ့ဒီ Honda ကား model ဘယ်ကား Honda ကဒီ model ဘယ်ကားမဆိုဒီသိန်းသောင်းပေးရမယ်ဒါ object လိုက်သတ်မှတ်လိုက်တဲ့ဈေးမဟုတ်ဘူး class information သိလားပြောချင်တာ object ပေါ်မူတည်ပြီးသတ်မှတ်ထားတဲ့ information မဟုတ်ဘူး class information အဲ့လိုဟာမျိုးတွေမှာအကူတို့ကဘာအောင်သုံးလဲဆိုတော့ static ကိုသုံးလို့ရတယ်အဲ့တော့ဒီနေရာမှာကြေညာထားတဲ့ non static variable ကိုကြည့်လိုက်ရင် value ပါလားဆိုတော့ value မပါအောင်အဲ့တော့သူတို့ကကြတော့ဘာလဲဆိုလို့ရှိရင် object လိုက်ပြောင်းနိုင်ပြင်နိုင်ကြတယ်ဒါကြောင့်မလို့ static နဲ့မကြေညာတာပြောချင်တာအကူတို့ object တစ်ခုတည်ဆောက်မယ်ဒီထဲမှာအကူတို့က car one ပေါ့နော်HOND Honda car ပေါ့ Honda car ဆိုပြီးအကူတို့ဘာရေးလဲဆိုလို့ရှိရင် car one ဆိုပြီးတော့ new ဆိုပြီးတော့ HOND Honda car ဆိုပြီးဒီလို object တစ်ခုတည်ဆောက်လိုက်အဲ့တော့သူ့ကိုကဘာလို့လို့ရလဲဆိုလို့ရရှင် CR car1 dot ဆိုပြီးတော့ car1 dot ဆိုထားပါတော့ model car1 dot model ဆိုပြီးတော့ကိုတို့ခေါ်လို့ရ equal to ဆိုပြီးတော့အဲ့ဒါဆိုထားပါတော့ BLACK black ဆိုဒီလိုပေးလို့ရအဲ့ကိုကြိုက်တဲ့ model ပေးလို့ရဒါပေမဲ့သူ့ရဲ့ကိုတို့ကဒီ static value ဒီသူကဘယ်လောက်လဲဆိုတော့သိန်း1000ပေါ့ဒီဈေးနှုန်းကတော့မပြောင်းဒီက object ဘယ်ကစောက်စောက်ပေါ့ဒါကိုပြောချင်တာပေါ့နော်အဲ့တော့ဒီဒါလေးတစ်ချက်ကိုသိတယ်ဆိုဒါလေးကိုတို့သိဖို့လိုတယ်ပေါ့ဒါ static ရဲ့သဘောတရားဆက်ပြောကိုပုံလေးနည်းနည်းပြပေးမယ်ဒီပုံကကျတော့ဗာလဲဆိုလို့ရှိရင်ခုနတည်ဆောက်လိုက်တဲ့ခုနတည်ဆောက်လိုက်တဲ့ကားအဲ့တော့ဒီမှာဆိုလို့ရှိရင်ကိုတို့ဒီမှာကုတ်တစ်ခုနဲ့ထပ်ရေးကြည့်အောင်ကား1ဆိုပြီးကိုတို့တည်ဆောက်တယ်ပေါ့နော်ပြီးသွားလို့ရှိရင်ကိုတို့ကနေပြီးတော့ HOND Honda ကားဆိုပြီးတော့တည်ဆောက်တယ်ပြီးတော့ New ဆိုပြီးတော့ Honda ကားဆိုပြီးတော့ကိုတို့တည်ဆောက်တယ်အဲ့ဒီတည်ဆောက်လိုက်တဲ့ခါကျလို့ရှိရင်ဒီ static ကောင်ကဘယ်လိုလုပ်လို့လဲဆိုတဲ့ဥစ္စာကိုဒီပုံကိုကြည့်ရင်ပုံပြီးနားလည်လိမ့်မယ်အဲ့တော့ဒီမှာဆိုလို့ရှိရင်ကိုတို့ကဘာရှိလဲဆိုတော့ခုနလိုစောက်ထားတယ်ကား1ရယ်ကား2ရယ်ဆိုပြီးတော့ object နှစ်ခုရှိရယ်ဟုတ်ပြီနော်အဲ့အဲ့ object တွေကိုကိုတို့ကအဲ့ object တွေဘယ်ရလာလဲဆိုလို့ရှိရင် memory မှာကိုတို့သွားကျင်ညာတယ် memory ရဲ့ဘယ်မှာသွားကျင်ညာလဲဆိုတော့ heat ထဲမှာသွားကျင်ညာတယ် heat ထဲမှာကိုတို့ကဘာပါသွားမလဲဆိုလို့ရှိရင်သူက color ရယ် method ရယ် color ရယ် method ရယ်ဆိုပြီးတော့သူကဒီလိုပါသွားမှာပေါ့နော်အဲ့တော့ဒီ object တွေထဲမှာသက်ဆိုင်ရာ color ရယ် method ရယ် color ရယ် method ရယ်ဆိုပြီးပါသွားတယ်အဲ့မှာကိုတို့ကျင်ညာလိုက်တဲ့ static variable ပေါ့ဒီ price ဆိုတဲ့ static variable ကိုဘယ်သူပိုင်လဲလို့မေးရပါတော့ဘယ်သူပိုင်လဲလို့မေးဘယ်သူမှမပိုင်ဘူးသူက class ကပိုင်တယ်ဒါကြောင့်မို့လို့သူက class က object တွေကိုဒီ class ကဒီ class က object တွေကယူသုံးလို့ပဲရတယ်မပိုင်ဘူးပြောချင်တာဒီ static variable နဲ့ကျင်ညာထားတဲ့ဒီ static variable နဲ့ကျင်ညာထားတဲ့ကိုတို့ဒီ static နဲ့ကျင် static key one နဲ့ကျင်ညာထားတဲ့ variable တွေကိုဒီ object တွေဒီတော့မပိုင်ဘူးပြောချင်တာယူပဲသုံးလို့ရဟုတ်ပြီနော်အဲ့တော့ယူပဲသုံးလို့ရတယ်မပိုင်ဘူးဒါဆိုလို့ရှိရင် memory မှာနေရာဘယ်လောက်ယူလဲလို့မေးလို့ရှိရင်သူက memory မှာတည်တဲ့နေရာသွားယူတယ်သူကျင်ညာထားသလားယူတယ်သူက long ဆိုလို့ရှိရင်64 bit လीနော်64 bit ယူမှာပေါ့အဲ့ပြောချင်တာအဲ့တော့ static memory တွေကအဲ့တော့ပြောချင်တာဗာလဲဆိုလို့ရှိရင် static memory တွေကိုဘယ်ကပိုင်လဲဆိုတော့ class ကပဲ class ကနေပဲပိုင်တယ်ပေါ့ class ကနေပဲပိုင်တယ်လို့အကိုတို့ပြောလို့ရပါပေါ့နော်အဲ့တော့ဒါအပြင်သူကဘာဖြစ်မလဲဆိုလို့ရှိရင် class ကထွက်လာသည်မဒီ class ကပဲပိုင်တယ်ဒါပေမဲ့ class ကအဲ့ဒီ class ကိုမေးပြီးတည်ဆောက်လိုက်တယ် object တွေအားလုံး object တွေအားလုံးကတော့ဒီ value reset ကိုယ်တို့ယူသုံးလို့ရတယ်ပေါ့ဒါကိုပြောချင်တာဘာကြောင့်လဲဆိုလို့ရှိရင် static ကဒီမှာပုံဖြစ်နေလို့ပြောချင်တာဒီမှာကြည့်ဟိုဒီမှာကျင်ညာ system not out of print line ဆိုပြီးတော့ car one dot ဆိုပြီးတော့car one ဟုတ်ပါလားမနော်ထားတယ် reset လာအဲ့တော့အားဆိုလို့ရှိရင်ကိုတို့ car 2ဆိုပြီးတော့ကိုတို့ run ကျင်ရောမထားတယ်နော်ပြောချင်တာ car 1ရော car 2ရောကို car 1ရော car 2ရော reset ထွက်တယ်ပေါ့တကယ်လို့များအကိုတို့ကဒီမှာကြည့် car 1 dot price ဆိုပြီးတော့ကိုတို့ကျင်ရအောင်နော် car 1 dot pi
PRIC price ပေါ့ equal to ဆိုပြီးတော့5,500,5,500,5,000,5,000 30,000လို့ပြောင်းချင်ကြလိုက်ဒါဆိုလို့ချင်းတော့ common no price ဒီ30,000ပြောင်းအောင်အဲဆိုရက်ဇက်ကဘယ်လိုထွက်နှစ်ခုစလုံး30,000ပြောင်းအောင်တို့လားဘာကြောင့်လဲဆိုလို့ချင်းအခုခုနပြောလိုက်တဲ့ဒီကောင်ကြောင့်တော့ဘုံဖြစ်တယ်ပေါ့ဒီကောင်ကလှမ်းပြောင်းရတယ်ဒီကောင်ကသူ့ပါဒီကောင်လှမ်းယူတာဖြစ်ကြောင့်ဒီကောင်ကလှမ်းပြောင်းနေပြီမြေဒီကောင်ကလည်းအဲ့ effect ကိုသူ့လည်းခံစားဒါကြောင့်မို့ static map တွေသုံး static method ဟိုပါပေါ့ static variable ကိုသုံးမယ်ဆိုသတိထားဖို့လိုတယ်အဲ့ကြောင့်အကိုတို့ static variable အနေအများမသုံးเนาะအဲ့တော့သူကနောက်ထပ်တစ်ခုကကျတော့ဒီပေါ့ static variable ဒီနောက်ထပ်အားသာချက်တစ်ခုက static နဲ့ပတ်သက်တဲ့ဒီဆောက်ထားတဲ့ဟာတွေကိုအကိုတို့ကဘာမှကြီးညာစရာမလိုဘဲနဲ့တန်းပြီးခေါ်လို့ရအဲ့တခုလည်းရှိရောဟောပြောချင်တာဒီမှာ Honda ဒီမှာဒီ price ဆိုတဲ့ဥစ္စာကို price ဆိုတဲ့ဥစ္စာကိုခေါ်ကြည့်မယ် price ဆိုတဲ့ဥစ္စာကိုခေါ်ကြည့်မယ်ဆိုလို့ရှိရင် HOND Honda car ဆိုပြီးတော့ dot ဆိုပြီးတော့ PIC price ဆိုပြီးတော့ဒီလိုပေါ့အဲ့လိုပုံစံမျိုးပေါ့နော်အဲ့လိုပုံစံမျိုးတန်းခေါ်လို့ရဒီမှာကိုရကနေပြီးတော့ system တော့ auto print ရမ်းလားဆိုပြီးတော့ထုတ်ကြည့်ဒီလိုပေါ့ဒါဆိုလို့ရှိရင်မှာ result ထွက်တယ်တို့လားပြောချင်တာဘာလဲဆိုတော့ဒီ class ကနေပြီးတော့ class ကဒီ class ထဲမှာရှိတဲ့ဒီ method လို့ပြောအဲ့ method ဆိုလို့ရှိရင် तू က static sorry ဒီ parameter လို့ပြောဒီ variable လို့ပြောလိုက်တာဒီ variable ဆိုလို့ရှိရင် property ပေါ့နော်ဒီ property လို့ပြောလိုက်ဒီ property ဆိုလို့ရှိရင်ဒီကောင်ကဘာသွားလို့လဲဆိုတော့ဒီမှာရှိနေတဲ့ static member တွေကဆိုတော့ဒီ property ကိုလိုက်ရှာပြီးတော့ result ထုတ်ပေးရဟုတ်နော်အဲ့ဒါပေါ့အဲ့တော့ static variable တွေက memory ရဲ့ memory ထဲမှာဘယ်ထဲမှာနေရာယူလဲလို့မေးလို့ရှိရင်အဲ့တော့ method area မှာနေရာယူပါတယ်အဲ့တော့ heat ထဲမှာနေရာမယူဘူးเนาะ static variable ကmemory ထဲမှာ memory ရဲ့ method area ထဲမှာနေရာယူတယ်သူတို့တွေကဗာလဲ object independent object သူတို့တွေကိုဗာလို့ခေါ်လဲဆို object independent လို့ပြောတာ object ပေါ်မှာမှီခိုတဲ့အကောင်တွေမဟုတ်ဘူးလို့ပြောချင်တယ်ဒါကိုသတိပြုပါ object family တွေကမလိုဘူး direct ခေါ်သုံးလို့ရတယ်ပေါ့နောက်တစ်ချက်ကကိုတို့ဗာလဲဆိုတော့ဒါ static view က static method ပေါ့အဲ့တော့ static variable ကကားစေးလို့သတ်မှတ်လို့ရတယ်ပေါ့မျိုးနွယ်တွေအဲ့တော့ဒါစက်ရုံထုတ်တဲ့ကားစေးလို့မင်းတို့သတ်မှတ်ကြည့်လိုက်ဒီခုဒါ10သိန်းလား3,000လားထားပါတော့အဲ့တော့နောက်တစ်ချက်ကဟိုထားပါတော့ဒီ static ကမြို့နယ်အသီးသီးမှာကိုတို့ကရောင်းတော့မှာဟောတိုင်းနဲ့တကဘာလုံးအနှံ့ရောင်းမှာဒီ Honda ကောအဲ့လိုရောင်းမဲ့ခါကျတော့သူကအဲ့လိုရောင်းမဲ့ခါကျတော့သူကတနိုင်ငံနဲ့တနိုင်ငံထားပါတော့အမေရိကမှာထုတ်တဲ့ Honda ကောကိုတို့ကဘာအင်္ဂလန်မှာလည်းရောင်းမယ်မြန်မာမှာလည်းရောင်းမယ်ထိုင်းမှာလည်းရောင်းမယ်စင်ကာပူမှာလည်းရောင်းမယ်ကိုရီးယားမှာလည်းရောင်းမယ်ဂျပန်မှာလည်းရောင်းမယ်တကဘာလုံးအနှံ့လိုက်ရောင်းပါပြောချင်တာတနိုင်ငံနဲ့တနိုင်ငံအကွာအဝေးလမ်းမဆက်သွယ်ရေးကောင်းမွန်မှုပေါ့မူတည်ပြီးတော့ဘာဖြစ်လဲဆိုတော့ transportation charges အခွန်အခအဲ့ဒါတွေကွာသွားတယ်ပေါ့နော်အဲ့တော့ပြောနေတာပါလဲဆိုခုနအကိုတို့ဒီရှိတဲ့ price ကပါလဲဆို real price တကယ် actual price အဲ့ actual price တွေအပြင်ကိုခုနပြောသလိုပေါ့ကားစီးကိုမြို့လိုက်အကိုတို့ဒီ extra fees တွေပေါ့နော်ထပ်ကုန်ကြမဲ့ဈေးတွေကိုထပ်ပေါင်းပေးရမယ်အဲ့လိုအကိုတို့က method တစ်ခုရေးမယ်ပေါ့အဲ့တော့အဲ့လိုရေးမယ်ဆိုဘယ်လိုရေးလဲဆိုတစ်ချက်ကြည့်ဒီထဲမှာအကိုတို့ကနေဘာရေးလဲဆိုလို့ရှိရင် SDA TIC static method static method ပဲနော်ပြီးသွားလို့ရှိရင် RO AD row ပြီးသွားလို့ရှိရင် PRI CE row splice ဆိုပြီးတော့ကိုတို့ဒီလိုရေးဒီနေရာမှာအကိုတို့ကဘာဆက်လုပ်မလဲဆိုတော့ response ပြန်ပါပေါ့နော် data response ပြန်ပါဖြစ်တဲ့ကြောင့်မို့အကိုတို့ကပတ်စံဖြစ်တဲ့ကြောင့်မို့အများဆုံးအဖြစ်တော့ပတ်စံကိုတပယ်နဲ့ရေးတပယ်ဆိုပြီးကိုကြည့်ကြလိုက်ဒါဆို method တစ်ခုရပြီးရောအဲ့တော့ဒီ method မှာအကိုတို့ကဘာဆက်လုပ်လဲဆိုလို့ရှိရင်ဒီ method ထဲမှာအကိုတို့ကနှစ်ခုတောင်းမယ်ပထမတစ်ခုကဘာလဲဆိုတော့မြို့နယ်ပေါ့နော်မြို့လိုက်ပေါ့အဲ့တော့ SDIN string ဆိုပြီးတော့ CIDY city ဆိုပြီးတော့ဒီလိုတောင်းသူက city ဆိုပြီးတော့ရိုက်ထည့်လိုက်မယ်အဲ့တော့ switch statement နဲ့ switch statement နဲ့စစ်ကြည့်မယ်ပေါ့နော် switch ဆိုပြီးတော့ CIDY city ဆိုပြီးတော့စစ်ရောင်းနိုင်တဲ့မြို့တွေအရင်ဆုံးစစ်ဆေးစားပါပေါ့ case ပေါ့နော်အဲ့တော့ YNG1 ရန်ကုန်ဆိုလို့ရှိရင်ရန်ကုန်ဆိုလို့ရှိရင်သူက Redan price plus သူက0 1%ယူမယ်ပေါ့နော် PIC price အမြောက်0.1ပေါ့အဲ့ဒီလိုယူမယ်ပေါ့ဒါရန်ကုန်အဲ့တော့ now case ကကြတော့မန္တလေးပေါ့မန္တလေးဆိုရင်ရတန်းပေါ့နော်အဲ့ဒီလိုယူမယ်အဲ့လိုမှမဟုတ်ဘူးဆိုလို့ရှိရှင် price အမူရင်းစေးတိုင်းပေါ့အဲ့လိုယူမယ်အဲ့ဒီလိုရေးလိုက်တာပေါ့ဒီ method တစ်ခုကိုရေးလိုက်တာ
အဲ့တော့ဒီဥစ္စာကိုကိုယ်ပြန်ခေါ်မယ်ပြန်ခေါ်မယ်ဆိုလို့ရှိရင်ကိုတို့ကဒီမှာမိန်မသက်ထဲမှာပြန်ခေါ်ကြည့်ဒီကောင်ပြန်လာမိန်မသက်ထဲမှာဘယ်လိုပြန်ခေါ်မလဲဆိုလို့ရှိရင် तू က random မြန်မာတပယ်မှာလား random မြန်မာတပယ်哦တပယ်ဖြစ်တဲ့အကြောင်းကိုတို့ကဘာလုပ်လဲဆိုလို့ရှိရင်အဲဒီနေရာမှာ DOUPLE တပယ်ဆိုပြီးစောင့်လိုက်တယ်ပြီးသွားလို့ရှိရင် PINC pricing ရန်ကုန်ပေါ့ pricing ရန်ကုန် equal to ဆိုပြီးတော့ HOND Honda car dot ဆိုပြီးတော့ road price ဆိုပြီးတိုင်ဒီထဲမှာဘာရေးမကုန်ဝင်ရန်ကုန်ပေါ့ဟုတ်နော်အဲ့တော့ဒီမှာဘာထည့်ရေးလဲဆို system no auto print and ဆိုပြီးတော့ PINC pricing ရန်ကုန်ဆိုပြီးကြည့်အဲ့ဆိုလို့ရှိရင် 111E ဆိုပြီးတော့ထွက်ထားပါတော့အဲ့ထွက်တယ်ပေါ့နော်အဲ့3ထားမှာဘာလဲဆိုလို့ရှိရင်inner glass ကြီး outer glass ကြီးရှိရမလားအဲ့တော့ outer glass တွေကို static နဲ့ကြည့်ညာလို့မရအောင်အဲ့ဒါတစ်ချက်3ထားအဲ့တော့ static glass နဲ့ပတ်သက်ပြီးတော့လုံးလုံးဆယ်တီးတတ်မပြောတော့နောက်ပိုင်း project ကြလို့ရှိရင်ကိုတို့ static glass နဲ့ပတ်သက်ပြီးတော့ထည့်ပြောမယ်အခုလုံးဆယ်တော့မပြောတော့ဒီနှစ်ခုလောက်သိရင်ရပြီနောက်ထပ်တစ်ခုကကြတော့ဘာလဲဆိုလို့ရှိရင်တိတ်တော့သုံးနဲ့သုံးထားမရှိဘူး static ကိုကိုတို့ကဟိုဘယ်လိုပြောမလဲ static ကို block အနေနဲ့ကြီးညာတာ block ဆိုတာဘာကိုပြောချင်တာလဲဆိုလို့ရှိရင်ကိုတို့ဒီတွန့်ကွင်းအခွင့်အပေးပေါ့အဲ့ဒါတစ်ခုကို block တစ်ခုလို့ကိုတို့ကသတ်မှတ်တယ်အဲဒါဆိုလို့ရှိရင်ဟိုကိုတို့ဒီ body လို့လည်းခေါ်ကြတာပေါ့နော်အဲ့တော့ဒီကောင်ဒီတွန့်ကွင်းအခွင့်နဲ့ဒီတွန့်ကွင်းအပေးဆိုလို့ရှိရင်သူကဘာလို့ခေါ်လဲဆိုတော့ main method main class ကဘော body တော့မဟုတ် main class က block လို့သတ်မှတ်တယ်ပေါ့နော်အဲ့တော့ block တွေကြီးညာလို့ရတယ် static နဲ့ဒီလိုပုံစံမျိုးပေါ့အဲ့တော့ static ဆိုပြီးတော့ကိုတို့ကြီးညာရတယ်ပြီးသွားလို့ရှိရင် static ဆို static ဆိုပြီးကြီးညာတယ် block အပြောရရင်တော့ဘာလုပ်လဲဆိုလို့ရှိရင်အဲ့တော့ system တော့ auto print and ဆိုပြီးတော့လေ HTML လို့တကူကအဲ့ဒီဘော hello world ဆိုပြီးချိန်ကြကြည့်ဒီမှာဘာ keyword မှမပါအောင်เนาะ block ရဲ့ရှေ့မှာဒီတိုင်းချထားတယ်သိလား class တွေဟိုဘော method တွေထဲမှာလည်းချိန်ကြတာမဟုတ်ဘူးrange ကြီးလာဘာဖြစ်လဲဆိုလို့ရှိရင်ဒီမှာတို့လား hello world ဆိုတဲ့စာသားထွက်လာတို့လားပြောချင်တာဘာပြောချင်တာလဲဆိုလို့ရှိရင်အဲ့တော့ဒီ main method project စစလုပ်လို့ချင်မှာဒီ main method ကလုပ်လို့တယ်မလား project စ run ရမှာဒါပေမဲ့ main method ကဒီ main method ကိုမခေါ်ခင် java ဒီ static block ကိုအရင်လုပ်လို့စီတယ်လို့ဒါကိုပြောချင်တာကျွန်တော်တို့ကဘာလုပ်မလဲဆိုလို့ရှိရင်ဒီကောင်ကိုသွားမယ် hello world 1လို့ထပ်ပေးလိုက်အားဆိုအပေါ်တစ်ခုအောက်တစ်ခုပေါ့နော်ဒါဆိုသူဘယ်လိုလုပ်လို့မလဲကြည့်ရအောင်တွေ့လားအဲ့တော့ဘယ်မှာပဲရေးရေးသူက main method ရဲ့အပြင် main method ရဲ့အပြင်မှာ static block တွေ static block တွေအရင်လုပ်လို့တယ်ဒါကိုပြောချင်တာဟုတ်နော်တကယ်တကယ်သုံးတာတော့ခုနပြောသလိုပဲ static member နဲ့ static method ကိုပဲအသုံးများတယ်ဒါလည်းသိမသုံး static block လို့ static class လို့အသိမသုံးအဲ့တော့ဒီနှစ်ခုပဲကိုတို့အသုံးများတယ်ဒီနောက်ထပ်တစ်ခုကကျတော့သူက final member final ဆိုတော့ကောင်ရှိတယ် final ဆိုတော့ keyword ပေါ့နော်အဲ့တော့ final မှာလည်းသူက final keyword လို့ပဲသူက final variable တို့ final method တို့ final class တို့ဆိုပြီးရှိရကွဲသွားတာ final မှာသူကဘလို့မရှိဘူးအဲ့တော့ဒါအဲ့ဒါကိုတစ်ချက်ကွဲသွားတယ်အဲ့တော့ final ဆိုပြီးတော့ final ရဲ့ final ကတော့အများကြီးမပြောတော့ဘူးသူကဘာလဲဆိုလို့ရှိရင် final လို့ကြီးညာလိုက်တယ်ဆိုလို့ရှိရင် तू ကအဲ့ဒီ value ကို तू ကပြန်ပြင်လို့မရတော့ဘူးသိလားအဲ့ဒါ final ပေါ့ဥပမာဆိုကြပါစို့ကိုတို့ကဒီမှာ static long ဆိုပြီးတော့အဲ့ static နေရာမှာကိုတို့က fin နေရာ final ဆိုပြီးကြီးညာလိုက်အဲ့ဒါဆိုလို့ရှိရင်လုံးဝပြန်ပြင်လို့မရတော့ဒီကောင်အဲ့လိုပုံစံမျိုးပေါ့နော်အဲ့တော့ဒီ final keyword ပေါ့ variable တစ်ခုကိုကြီးညာတဲ့အခါမှာ तू က file variable ကိုကြီးညာလိုက်တယ် final ဆိုပြီးကြီးညာလိုက်တယ်ဆိုလို့ရှိရင် तू က constant ဖြစ်သွားတယ်အဲ့ဒီ value လုံးဝပြောင်းပြောင်းလို့မရတော့ဘူးเนาะအဲ့တော့ဒီသတိထားမှာဗာလဲဆိုလို့ရှိရင်သတိထားမှာဗာလဲဆိုဒီလိုမျိုး final လို့ကြီးညာလိုက်ပြီဆိုလို့ရှိရင် final variable ရဲ့ name တွေအကုန်လုံးကိုတို့က long နေဟိုပါဘော capital letter တွေနဲ့ကြီးညာတယ်ဒီလိုကြီးညာပါတယ်เนาะဒါ final ရဲ့ထူကြချက်ပေါ့အဲ့တော့ဒီ final မှာကိုတို့ကဒီလိုကြီးညာလိုက်တယ်အဲ့လိုကြီးညာအဲ့တော့မှသူကသိကြကွာ variable လည်းအကြီးနဲ့ကြီးညာထားတယ် final ဒါဆိုလို့ရှိရင် final ကိုတို့ကတန်းသတ်မှတ်လို့ရတယ်ပေါ့နော်အားကြောင့် final ကိုတော့သူကလုံးဝပြောင်းလို့ပြင်လို့မရအောင် final variable အဲ့တော့ final ဆို final ကိုကြီးညာဒီလိုမျိုးပေါ့အဲ့တော့ကိုတို့ကနာမည်ပေါ့နာမည်ကြီးညာမယ်ဆိုလို့ရှိရင် fin final string name ပေါ့အဲ့ဒီလိုကြီးညာအားဆိုလို့ရှိရင်ကိုတို့က sorry ဒါဆိုလို့ရှိရင်ကိုတို့ဘာလဲဆိုလို့ရှိရင်ဒီမောင်မောင်ဆိုတဲ့ကောင်လုံးဝပြန်ပြင်လို့မရတော့အဲ့လိုပေါ့
အဲ့တော့ဒီ final နဲ့ပတ်သက်ပြီးတော့ကိုရော final နဲ့ပတ်သက်ပြီးတော့ data ထည့်တာတော့ final keyword နဲ့ပတ်သက်ပြီးတော့ data ထည့်တာတော့ကိုရောဒီ one နေပြောလို့ရတာ project မှာကိုရောပြောပြမယ်နော်အဲ့ပြောချင်တာပါလဲဆို final class ကိုလို့ရရှင်ကိုရော override လုပ်လို့မရတော့အဲ့နောက်တစ်ခုကကျတော့ဒီ method ပေါ့ method တွေကိုလည်းကိုရောဒီ method တွေကိုလည်းကိုရော final ကျင်ညာလို့ရတယ်အဲ့ final ကျင်ညာလိုက်ရင် public ဆိုတဲ့ထိမှာလေ final ဆိုပြီးရေးရလေဟုတ်တယ်မလားအဲ့လိုကျင်ညာလိုက်လို့ရရှင်ဘာဖြစ်သွားလဲဆိုတော့အဲ့ဒီ method တွေသူကအဲ့ method ကို override လုပ်လို့မရတော့သိရမလား method တွေ override လုပ်တာလေအဲ့တော့ final ကျင်ညာလိုက်တယ်ဆိုလို့ရရှင်အဲ့ method ကိုသူက override လုပ်လို့မရတော့ဘူးပေါ့နားလည်မလားမသိไอ้ override เนี่ยลงเนี่ย overload เนี่ยบอกเลย final จริงๆแล้วลูกมันต้องเนี่ย override เนี่ยลงลงไม่ได้หรอกอ่ะ overload เนี่ยอย่าโอเวอร์โหลดเนี่ยไม่ลงหูเลย method ทุกคนมาโอเวอร์โหลดมาไม่ใช่เคสอ่ะโอเวอร์โหลดสุดแล้วกว่าเปล่าจริงนะ method ไม่ถัดตาเลยนี่ดิอ๋ดีอละเข้าใจดอี๋ละอดีดีเหรอวะสักกันมึงเอียพิมพ์มายาววะนอกจากอะไรนอกจากแทบอย่างนี้เจ้าอย่างแพ็กเกจโปรเจกต์คู่ยืมแม่ซะรู้อยู่เช่นกูว่าโปรเจกต์คู่ยืมแม่ซะรู้อยู่เช่นกูว่าแพ็กเกจดีคว้าไปยืมอ่ะแพ็กเกจคู่บลูดีสอดเลยสอไอ้แพ็กเกจสุดาแพ็กเกจคู่บลูดีสอดเลยมีรู้อยู่เช่นดีโลมิวดีสอดเลยมาจะแชร์ไปอ่ะအဲ့တော့ဒီမှာဒီ SRC ပေါ့နော်အဲ SRC ဆိုပြီးရှိတယ်ဒီ SRC ရဲ့အောက်မှာ SRC မှာကိုရ SRC ရဲ့အောက်မှာ package တစ်ခုစောင့်မယ်ဆိုအဓိက folder စောင့်တာပဲဒီလားလူတိုင်း folder စောင့်တတ်တယ်အဲ့ဒီ Java မှာဒါ package လို့ခေါ်ဝါတာပဲအဲ့ SRC ဆို regular chat house new ဆိုပြီးတော့ဒီမှာ package ဆိုပြီးရှိရတယ်လားအဲ့ package ဆိုပြီးတော့နေရွေးလိုက်တာပဲအဲ့ဒီထဲမှာအကိုရဘာစောင့်လဲဆိုလို့ရှိရင်အဲ့ဆိုတော့အဲ့တော့ ODA ရှိရ other CLI SS class လို့ပေးလိုက်မယ် other class လို့ပေးလိုက်မယ်ဟုတ်လားအဲ့တော့ other class ဆိုအဲ့တော့ဒီ package ထဲမှာအကိုရ class တစ်ခုတည်ဆောက်လို့ရရ CLI SS class ဆိုပြီးတော့NUMB ရ number ADDIE number adding ဆိုပြီးတော့ class ကိုတည်ဆောက်လို့ရအားဆိုလို့ရှိရင်ဒီမှာတော့လားအပေါ်မှာဘာပါလဲဆိုလို့ရှိရင်သူရဲ့ package ပါတယ်တလားပြောချင်တာပါလဲဆိုတော့ package ဆိုတယ်အဲ့တော့ဒီမှာဘာကြည့်လိုက်လဲဆိုတော့ဒီ main နဲ့ဒီဟိုပါပေါ့ main နဲ့ number adding ဆိုတဲ့ class နဲ့ main class နဲ့ number adding ဆိုတဲ့ class နဲ့ row မတူတော့အဲ့တော့ main နဲ့ other class နဲ့ main နဲ့ row တူတယ်အဲ့တော့ other class ကထဲမှာဆိုတော့အဲ့ဆို number adding ဒီတော့ other class က chain ဖြစ်သွားတာဒီလား folder ထဲကိုထည့်လိုက်တယ်လို့ပဲ package ကအဲ့လိုပုံစံမျိုးပေါ့နော်အဲ့တော့ number adding ဆိုပြီးတော့ကိုရောပေးလိုက်တယ်သူထဲမှာကိုရော method တစ်ခုတည်ဆောက်method တစ်ခုတည်ဆောက်မယ်ဆိုတော့ကိုရောဘာရေးလဲဆိုလို့ရှိရင် public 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 ဆိုပြီးတော့ကျင်ညာလိုက်မယ် public ပြီးသွားလို့ဆိုရှင် in ပေါ့နော်အဲ့ဆိုပြီးတော့အဲ့လိုကျင်ညာလိုက်မှာအဲ့တော့ပြီးသွားလို့ဆိုရှင် return a plus b ပေါ့အဲ့ဒီလိုကျင်ညာပေါ့အဲ့တော့ဒီ number adding ဆိုတဲ့ class ကိုကိုတို့ကဒီ main တော့ java ကနေကိုတို့ပြန်ခေါ်သုံးလို့ရလားဆိုရအဲ့တော့ package ဆိုတဲ့ဥစ္စာဘာလဲဆိုလို့ရှင် file နေစုထားတဲ့ဥစ္စာ file နေစုထားတဲ့ဟာပဲအဲ့တော့တော့နေပြန်ခေါ်သုံးမယ်ဆိုလို့ရှင်အကိုတို့ဘာနဲ့သုံးရလဲဆိုတော့ import နဲ့သုံးရ imbo ကဒီ import ဆိုပြီးတော့ import ထဲမှာအကိုတို့ဘာရှိလဲဆိုဒီဘက်မှာဆိုလို့ရှင် other class ပေါ့အဲ့တော့ ODA ရှိ other class ဆိုပြီးတော့ကို other class dot number adding ဆိုဒီလိုခေါ်အားဆိုလို့ရှင်သူကဒါဆိုလို့ရှင်သူကဒါ import လုပ်လိုက်တာဟိုဘက်မှာကျင်ညာထားတဲ့ class ကိုဒီဘက်ထဲပြန်ထည့်ပြီးထည့်ပေးလိုက်တာဒါပဲအဲ့တော့ဒီဘက်မှာ item မှာအကိုတို့ကဘာလုပ်မလဲဆိုလို့ရှင်အဲ့ဒီမှာ number adding ဆိုပြီးတော့ object တစ်ခုစောက်တယ်ပေါ့နော် na ဆိုပြီးတော့ equal to new number adding ကိုဒီလိုစောက်အဲ့တော့ဒီထဲမှာ any dot ဆိုပြီးတော့ add ပေါ့နော်အဲ့တော့ဒီမှာ30 comma 20ဆိုပြီးတော့ထည့်လိုက်အဲ့တော့အဲ့တော့ဒီထဲမှာအကိုရောနေပြီးပါရှိတယ်ဆိုတော့ IND ink ဆိုပြီးတော့DOD ရဲ့ total ဆိုဒီလို system of auto print line ဆိုပြီးတော့ total ဗဇက်ထွက်လိုက်မယ်ဒါ package ပဲ30ဆိုပြီးဗဇက်ထွက်တယ်
အဲ့ဒါ package ဆောက်ပြီးရတကယ် project ရေးတဲ့ခါကျလို့ရှိရင်အဲ့လို package ဆောက်ဆောက်ပြီးရေးွားအများကြီးပဲအဲ့ဒီကောင်မပါရင်ဘာလုပ်မလဲ import မဖြစ်တဲ့ကြောင့်မို့အလုံးမလုပ်ဘူးဒီမှာတော့လားအဲ့ဒါတက်တယ်တေချာကြီးလိုက်ရင်တော့နားလည်ပါလိမ့်မယ်အရင်ကြီးတော့ခက်ခဲမရှိဘူးအရင်တော့ package ဆောက်မယ်ဆိုလို့ရှိရင်ဒီဟာမဖြစ်မနေထဲဖို့လိုတယ်လို့ပြောအခုနောက်ပိုင်းတော့မဖြစ်မနေထဲစရာမလိုဟိုဘာလို့လဲဆိုတော့ तू ကျွန်တော်တို့ package တစ်ခုအဲ့လိုပေါ့ intelligence မှာ package တစ်ခု regular ချက်ထောက်ပြီးစောက်တာ ਨੇ သူ့ဟာသူ auto ပါလာတာဆိုကျွန်တော်တို့အရင်စဉ်းစားစရာမလိုဘူးပေါ့နော် project ဆောက်လို့ရှိရင်တော့ဒီလိုမျိုးအများကြီးထည့်ရ menu တက်ဆိုပြီးတော့ကိုတို့ဒီ employee တစ်ခု employee project တစ်ခုစောက်တာ Java ရေးမှာသုံးဖို့ဆိုပြီးတော့ employee project တစ်ခုစောက်တာပေါ့ဒီဘက်မှာ employee project တစ်ခုစောက်တာအဲ့မှာဆိုဒီမှာဆိုလို့ရှိရင် package တွေအများကြီးသုံးပါဒီမှာဆိုလို့ရှိရင်ဒီမှာဆိုလို့ရှိရင်ကိုတို့ဘာသုံးပါ data transfer data asset object ပေါ့ DAO ရှိတယ်ဒီမှာဒါဆိုလို့ရှိရင်သုံးတာ interface တွေ့လားဒါ interface ကို implement လုပ်တဲ့ class ပြောချင်တာအဲ့ဒါအဲ့တော့ဒီမှာ entity class တွေရှိတယ်ပြီးသွားလို့ရှိရင်ဒီဘက်မှာ REST class တွေဒါ REST controller class တွေပြီးသွားလို့ရှိရင်ဒီဘက်မှာ security ပေါ့ security class တွေရှိတယ်ပြီးတော့ service layer ရှိတယ် service layer မှာ implementation ဟိုမှာ implementation တွေ class တွေသုံးတာအဲ့ class တွေတောင်သွားကြည့်ပါပေါ့မတူလားဟိုဟာရှိတယ်တူလားမကျင်ညာတာတူလားဒါ class ကျင်ညာတာပြီးတော့ဒီဘက်မှာ public static point ဘာမှမခတ်ဘူးအကုန်လုံးကမင်းတို့သင်ပြီးသားဟာလေးပဲသဘောတရားလေးတွေပြောပါမှာအေးကြအရန်လွယ်ဒါ Supreme နဲ့ရေးထားတဲ့ project အဲ့လိုပေါ့နော်အရန်ကြီးမခတ်ဘူးလို့ပြောချင်တာတိတ်ကြောက်နေတယ်အဲ့တော့ပြောရင်ပြောရင်တလုံးမှနားမလဲတဲ့အခြေအနေမျိုးတော့မရဘူးပေါ့နည်းနည်းနားလည်ထားတဲ့ကြာမနာမရှိနေတဲ့အခြေအနေမျိုးတော့ဖြစ်ဖို့တော့လိုတာပေါ့လေနော်နောက်တစ်ခုကကျတော့ဗာလဲဆိုလို့ရှိရင်ပြောဖို့ကြံခဲ့တဲ့တကွာ SS modifier SS modifier မှာ तू आ တော်တော်များများတော့တော်တော်များတော့ तू आ သုံးမျိုးရှိတယ်လို့ပြောကြတယ်ပေါ့ဒီကတော့ BI BAD private ဆိုတာရယ် PRO DEC CDED productive ဆိုတာရယ် PUBLIC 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 ဆိုတာရယ်ပေါ့သုံးမျိုးရှိရအမှန်တကယ်တော့4မျိုးရှိရ DEFAULT default ဆိုပြီးတော့ရှိရ4မျိုးရှိရအဲ့တော့ class ထဲမှာကိုရောအဲ့တော့ SS modifier 4မျိုးတည်းကကိုကြိုက်တာကိုကိုရောမတ်တက်မှာပဲဖြစ်နေဖြစ်နေ variable မှာပဲဖြစ်နေဖြစ်နေတတ်မှတ်လို့ရတယ်အခုဒီဘက်မှာဆိုလို့ရှိရင်ကိုရောမတ်တက်ကျင်ညာတယ်ဘာမှမကျင်ညာတာတော့တွေ့လား IND in ဆိုပြီးဘာမှမကျင်ညာတော့အားဆိုလို့ရှိရင်သူ့ရဲ့ရှေ့မှာဘာရှိလဲဆိုလို့ရှိရင် default ဆိုတာရှိတယ် default ဆိုတာရှိတယ်သူ့ရဲ့ရှေ့မှာအခုတို့ဘာမှမကျင်ညာထားဘူးဆို default ဆိုတာရှိတယ်အဲ့တော့ဒီအခုကျင်ညာထားတဲ့ဆိုတဲ့နောက်မှာကိုရော PU PUBLIC public တို့အဲ့လိုပုံစံမျိုးပေါ့ PU public public ဖြစ်စေ public ဖြစ်စေပြီးသွားလို့ရှိရင် productive ဖြစ်စေ PRODECTED ပေါ့ productive ဖြစ်စေပြီးသွားလို့ရှိရင်ကိုရော private ဖြစ်စေ private ဖြစ်စေကျင်ညာကြပါတယ်အဲ့တော့အဓိကတော့သူကဟိုပါပေါ့အ encapsulation encapsulation လုပ်ဖို့ encapsulation လုပ်ဖို့တော့ကိုတို့ဗာကျင်ညာလဲဆိုတော့ private တွေကျင်ညာကြတယ် encapsulation တင်ငယ်တော့ private တွေတောက်လျှောက်ကျင်ညာပြီးတော့ kata setter method တွေစောက်တယ်ဆိုတော့အသိပြီးသားမယ်နော်ရေးခဲ့တာလေနော်အဲ့တော့အဲ့လိုကျင်ညာကြတယ်ပေါ့အဲ့တော့များသောအားဖြင့်တော့သူကဒီပေါ့ဒီအဲ့တော့ private ကျင်ညာလိုက်တယ်ဆိုလို့ရှိရင်သူကဘယ်လိုပုံစံမျိုးလဲဆိုတော့ private ကဘယ်လိုလုပ်လို့လဲဆိုလို့ရှိရင်သူကဒီသူ့ရဲ့ class ထဲမှာရှိတဲ့ class ထဲမှာရှိတဲ့ကောင်တွေကပဲပြန်ခေါ်သုံးခွင့်ရှိရ private ကဒီ class ထဲမှာအဲ့တော့ဟိုပါ method ကိုပဲကျင်ညာကျင်ညာ method ကိုပဲကျင်ညာကျင်ညာကိုလို variable ကိုပဲကျင်ညာကျင်ညာဒီ class ထဲမှာရှိတဲ့ဟာပဲပြန်ဒီ class ထဲမှာရှိတဲ့သူ့ class တွင်းမှာပဲပြန်ခေါ်သုံးခွင့်ရှိရ private မဟုတ်ဘဲနဲ့ကိုတို့ကနေပြီးတော့ productive လို့ကျင်ညာလိုက်ရင်ဘာဖြစ်သွားလဲဆိုတော့အခုဒီကောင်နဲ့တော့ဒီ package ပေါ့သူက productive လို့ကျင်ညာလိုက်ရင်ဒီ package ရဲ့ဒီ package ရဲ့အကောင်တွေကပြန်ခေါ်သုံးခွင့်ရှိတယ်ဒီ package ရဲ့မှာဒီ number adding နေမို့တခြားပေါ့နော်တခြားဟာတွေရှိမှာပေါ့ဥပမာ number ဒီ low class လည်းရှိမှာပေါ့အဲ့ဒါဆိုตัวกว่า productive လို့ကျင်ညာလိုက်ပြီဆိုလို့ရှိရင်ထားပါတော့ဒီကောင် public လို့မကျင်ညာဘဲနဲ့ PRO ဒီ productive လို့ကျင်ညာအဲ့ဒါဆိုလို့ရှိရင်သူကဘာဖြစ်သွားလဲဆိုလို့ရှိရင်ဒီကောင်ကိုဒီ main ကနေပြန်ခေါ်သုံးလို့မရတော့ဒီမှာတို့လား error တက်ပြီတို့လား main ကနေပြန်ခေါ်သုံးလို့မရတော့ဘာကြောင့်လဲဆိုလို့ရှိရင်သူက productive ရဲ့သဘောတရားတော့သူကဒီပေါ့ဒီ other class ဆိုတဲ့သူ့ရဲ့ package ပေါ့အဲ့သူ package ထဲရပဲသူကပြန်ခေါ်သုံးခွင့်ရှိတော့တယ်တခြားနေရာပြန်ခေါ်သုံးလို့မရတော့သူကသူဟို package တွေက class တွေအရပဲပြန်ခေါ်သုံးလို့ရပါတော့เนาะ package တွေက class ဆိုတော့သူ့ကိုယ်ပိုင် class လည်းပါတယ်เนาะသူ့ကိုယ်ပိုင် class ကလည်းပြန်ခေါ်သုံးခွင့်ရှိတယ်ဒါကိုပြောချင်တာမင်းတို့ table လေးတစ်ခုပြမယ်များချက်သွားကြည့်လိုက်
အဲ့ဆိုသူက same class ဆိုတာ same class ဆိုတာ class ခုထဲမှာကြီးညာထားတာပေါ့နော် default ဆိုလို့ရှိရင် class ခုထဲမှာကြီးညာထားတာသုံးလုံးရတယ် private သုံးလုံးရတယ် productive သုံးလုံးရတယ် public သုံးလုံးရတယ်same package sub class ဆိုတာ sub class ဆိုတာ same package ဆိုတာတူတယ် class ကွဲတယ်ပေါ့နော်အဲ့ဆိုလို့ရှိရင် default သုံးလုံးရတယ် pro private သုံးလုံးမရတော့ productive နဲ့ public သုံးလုံးရတယ် same package non sub class ဆိုတာအဲ့ဆိုလို့ရှိရင် true false ပေါ့အဲ့လိုပုံစံမျိုးကွဲသွားဒီဟာလေးကြည့်ထားလို့ရှိရင်ရอ๋อပြောနေတာပါပြောနေတာလဲဆိုတော့ public ဆိုလို့ရှိရင်တော့ access modifier အားလုံးအလုပ်လုပ်တယ်အဲ့တော့ခုနပြောပါ same class ဆိုတာဘာလဲဆိုလို့ရှိရင်ဒီမှာဒီကောင်လေးอ่ะ same class ဆိုတာဘာ class tutor ကိုပြောနေတာပေါ့ class တစ်ခုထဲမှာကိုပြောနေတာ same package sub class ဆိုတာ same package sub class ဆိုတာ package တစ်ခုထဲမှာ package တစ်ခုထဲမှာ same package တစ်ခုထဲမှာ sub class ဆိုတာ class တော့ကွဲတယ်အဲ့ဒါကိုပြောနေတာဟုတ်ပါနော်အဲ့ဒါကိုပြောနေတာအဲ့တော့ဒီဒါ same package non sub class ဆိုတာဘာလဲဆိုတော့ package တစ်ခုထဲမှာဟိုပေါ့ဒီ sub class ဆိုတာတစ်ခုကဘယ်လိုပြောမလဲတစ်ခုက super class တစ်ခုက sub class ကိုပြောဒါကတော့ super class တွေ sub class တွေမဟုတ်ဘူး class ကိုဲနေတယ်အဲ့ဒါကိုပြောနေတာဒါအဲ့ဒါတွေကအရင်မှတ်ဆရာမလို့ project ရေးလို့ဆိုရင်သူကဆိုနားလဲဝါ project ရေးတဲ့ခါကျရင်ပြန်ပြောပြန်ဟောဒီကဘာလို့ကြင်ညာဝါတယ်ဘယ်နားနဲ့ခေါ်လို့မရအောင်ဆိုပြီးတော့အဲ့လိုပုံစံမျိုးဖြစ်သွားတော့အခုချိန်နေကြအရင်မပြောဘူးဆိုတာလေအလွယ်လွန်းအားကြီးလို့တော့မပြောဘဲနေရဒီလောက်နားဒီလောက်နားထောင်ထားတယ်ဆိုလို့ရှိရင် OK တယ်ပေါ့အဲ့တော့အခုကိုပြောချင်တာနဲ့ပတ်သက်ပြီးတော့အခုဒီလောက်ပဲဗာမေးစရာရှိလားဟယ်လိုရှိပါပေါ်မီဖြစ်ပါမေးချင်တယ်ရှိပါပေါင်းနဲ့တော်တော်ကိုက်တယ်မင်းတို့လည်းမသိမျက်စိအားနဲ့လာတယ်သူများဗီဒီယိုပိုင်းတင်မလိုက်မယ်နင်းညမတင်မလိုက်မနေ့ပြန်တင်အဲ့တော့မနေ့ပြန်ပါမနေ့ပြန်ပါအခု Java ဒါဟုဆိုလို့ဆိုရင်ဟိုကို Java ပြီးသွားပြီပေါ့မနေ့ပြန်ပါဟိုဘယ်အကြောင်းပြောမလဲဆိုလို့ဆိုရင်အင်ဆက်ရှင်ဟန်ဒလင်းဆိုတဲ့အကြောင်းပြောပြမယ်အင်ဆက်ရှင်ဟန်ဒလင်းကခတ်တယ်နားလေရတော်တော်နားလေနားလေရခတ်တယ်အဲ့အကြောင်းပြောပြမယ်မပြတ်မကွက်လာခဲ့လို့ပြောဘာမှ